ဆိုတော့ခီးတွေပါတွားကြရပေါ့ကိုကိုတိုင်ရောအဲ့လိုပလန်ထားရမျိုးရှိလားပေါ့တွားတယ်ကျွန်တော်ဖမ်းရန်တွားထားတယ်အဲ့ဖမ်းတောင်းဝိုင်းတက်ထားတယ်ပေါ့အဲ့အဲ့ဒါလည်းလူကြီးကြိုက်ကြတယ်ပေါ့နော်ခဲအဲ့ဒါပထမဆုံးခီးပေါ့အဲ့ဆက်ပြီးတော့မှကိုပဲပြီးတော့မှဘယ်တွေတွားလို့ရလဲစဉ်းစားလိုက်တယ်ချိန်မှာနီနီနာနာဖမ်းရန်တွားလို့ရတယ်ဖမ်းရန်လည်းတောင်းဝိုင်းလည်းပြန်ခေစားပြန်ပြီးတော့ခေစားလာအောင်မှဆိုတော့ကိုလည်းတောင်းဝိုင်းမတက်ဘူးဖမ်းတော့ခဏခဏရောက်တယ်ကားကြီးနဲ့လည်းရောက်တယ်ဆိုတော့တွားလိုက်တယ်အဲ့လူကြိမ်များကြရတယ်ဒါပေမဲ့နောက်ကလည်းအစိုးရလည်းထွက်လာတယ်ဟုတ်လူတွေရောတော်တော်များလာပို့သွားတော့ကျွန်တော်တောင်းတော့လူတွေမရှိသေးဘူးအော်ကျွန်တော်ကအစပိုင်းဖြစ်သွားမယ်ပေါ့အဲကျွန်တော်တို့တော့ကျွန်တော်တို့ကဖန်သွားချင်းကျွန်တော်ဟိုတယ်မှာတော့လူမရှိဘူးဟိုတယ်ကြီးကအတိတ်ကြီးကောင်းကြီးပဲအဲဒါပေမဲ့ဟိုတယ်ကဒစ်ကောင့်တွေချနေတယ်ဆိုတော့ဒါအတိတ်ကြီးဆိုတော့အတိတ်ဆိုတော့နည်းနည်းကြည့်ရင်ပိုမိုက်တယ်မိုက်တယ်ဆိုတော့တွားလိုက်တော့လူမရှိဘူးနှစ်ခန်းသုံးခန်းလောက်ပဲရှိတယ်ဟုတ်ပြီးတော့တောင်းဝိုင်းတောင်တက်တော့လေကျွန်တော်တို့တက်တော့နှစ်ဖွဲ့လောက်ပဲရှိရအဲ့ကျကျွန်တော် AC ဓာတ်ပုံရလို့ရဒါပေမဲ့အခုကျွန်တော်တို့ပြန်လာပြီးမှပုံနေတင်ပြီးမှအရင်ဟိုသွားကြတယ်ဆိုတော့လူရေပြည့်နေအရင်ပြည့်ကျွန်တော်တို့တောင်းဝင်းတက်တော့လည်းနည်းနည်းတော့ကြောက်ဖို့ကောင်းတယ်ဟိုပေါ့နော်ပင်မန်းတယ်ဒါပေမဲ့ review တွေပါကြီးကိုကမရေးတတ်တော့မရေးဘူးဒါပေမဲ့တကယ်ချင်းနေလားမင်းပြောပြရဲအမနာခင်ဆော့ဆော့ထသွား၈နာရီခွဲလောက်ဆိုရင်အရင်ပူနေပြီသူကကျွန်တော်ဆို9နာရီလောက်ထတယ်9နာရီလောက်ထသွားတယ်ပေါ့နော်ဟိုတယ်ကနေထွက်လိုက်တယ်အဲ့ရောက်မောင်းတာ9နာရီခွဲလောက်မောင်းတယ်ပြီးရင်တောင်းဝင်းရောက်တော့၈နာရီလောက်ထိုးနေအဲ့ကြမှာတပချွေးတော့အရန်ပြန်တယ်ပေါ့နော်အဲ့လိုတော်တော်တော့ဟိုပါပေါ့ပျော့စရာကြီးပေါ့နော်ဟိုဂျင်းမစော်ပဲနဲ့အဲ့မှာလှုပ်လိုက်တာပုံမိုက်တယ်ဟုတ်ဒါအိထဲမှာအကြိုင်းနေပြီးတော့မှပထမဆုံးသွားတယ်ခင်ကြီးပေါ့ကို့အတွက်ဘယ်လောက်ထိတောင်မှာလွတ်လပ်ပေါ်ပါသွားလဲပေါ့အဲ့ဒါလေးလည်းပြောပြရအောင်ပျော့သွားတယ်နည်းနည်းအားရှိလာတယ်ပြီးတော့စိတ်ချမ်းသာတယ်ပြီးတော့ဒီကိုပဲဖြစ်နေလာတော့မှမမှတ်မိရောမတ်လည်းမတက်တော့အောင်မေ့သွားအဲ့ဒါပါပဲကိုလွတ်လပ်သွားတယ်ပေါ့ခီးသွားဒါခီးသွားပြီးတော့ဒါစိတ်ထွက်ပေါက်တခုတနည်းတော့ကြာခဲ့တယ်။နှစ်ရက်ပါပဲ။နှစ်ရက်ကိုကကိုပဲမောင်းသွားလိုက်တာ။ပလန်ထားရရှိသေးတယ်။ပလန်ကဟိုနေဘက်တွေပါရေးသွားမယ်ပေါ့နော်။ဟိုကသွားချင်တယ်တော်တော်များများတော့သွားချင်ပါခီအားနေရနဲ့ဆိုတော့တကားရိုက်တွေလည်းပြန်မစားသေးဘူး။ဒါပေမဲ့တချို့ကြောင်းညာတွေပဲရိုက်တာတွေပဲရှိသေးတယ်ဆိုတော့သွားလို့ရသေးတယ်ဆိုတော့သွားလို့ရပေါင်းမှာပါဟုတ်။ကားရိုက်တွေကဘယ်တော့မှပြန်စားမယ်လို့အဲ့လိုကြားထားနေပေါ့။ကားရိုက်တွေကဟိုလူကြီးကပြောရအောင်ဖြစ်တာဆိုကိုလည်းမပြောတော့တော့သူတို့စောင့်ကြည့်ပဲစောင့်တယ်မို့ဒီဟာရိုက်မှာပဲသူတို့လက်ခံပြီဆိုမှပဲရိုက်ကြအောင်ပါဆိုတော့မီးတော့မီးပြီပါတယ်နောက်ထပ်အချင်းရတော့အကန့်နဲ့မရှိသေးဘူးပေါ့ဒါပဲကြားတာပေါ့သူတို့ဟိုတချို့တွေကလည်းနောက်တစ်ပတ်နောက်တစ်လနောက်တစ်ပတ်ဒါပေမဲ့အဲ့လိုလေရွှေရွှေရွှင်ရွှင်နဲ့ကြာသွားဆိုတော့မမီးပြတော့သူတို့ရိုက်တဲ့ချင်းကောက်ရိုက်ပေါ့ဟိုတခါလေးတော့စိတ်ထကြာသွားအလုပ်တွေမလုပ်အောင်ဆိုတော့ဟာအလုပ်တွေမလုပ်တော့ဟာလို့ဆိုပြီးအဲ့လိုငါလောက်ရမလားမလောက်ရမလားအလုတ်ဆက်လောက်ရမလားတခြားလောက်ပဲပြောင်းလောက်ရမလားအဲ့လိုတွေးရပေါ့ဒါမှမဟုတ်လည်းအလုံးအတူတူပဲဆိုတော့မတွေးဖြစ်တော့ဟုတ်နောက်ပြီးတော့ခုနခီးသွားတယ်လေတိုက်တယ်ဆိုဝါသနာရောပါလဲခီးသွားတယ်အဝါနာပါလဲခီးကိုတော်တော်သွားနေတာဘယ်နေနေရောက်ရောက်ဖူးပြီးသားလဲပြင်ပြန်ပြီးတော့ရောက်တာပဲပကန်းဆိုလဲအချိန်ပေါင်းမနေတော့ပေါ့နော်မန်လေးဆိုလဲအရန်ကြိုက်တယ်မန်လေးဆိုလဲတချင်းလို့သွားတယ်ဖန်ဆိုလဲကြိုက်တယ်ဖန်ဆိုလဲတော်တော်အခောက်ကြီးများနေပေါ့အဲ့လိုတွေပေါ့အဲ့အဲ့လောက်ပါပဲသွားတော့သွားတယ်နိုင်ငံသားတွေသွားကျင်သေးတယ်အခုကပိတ်ထားတော့ဟုတ်ပြည်တွင်းပြည်ပါဆိုဘယ်ရောက်ဘူးကြိုက်နေပြီးသွားတယ်ဒါအပြည်တွင်းကတော့လေဒါကိုယ့်ရဲ့အလှပအစ်စ်ဟိုတကယ်ခံစားရတာပေါ့နော်ဒါကိုယ့်ပြည်တွင်းဆိုတော့ကိုပို့ပြီးတော့သွားပြတယ်ဟိုနိုင်ငံသားကြတော့လေဒါတမျိုးစီပါပဲပြည်တွင်းပြည်ပါဟုတ်ပြည်တွင်းထဲမှာကိုယ်ကြိုက်ဆုံးနေရာတွေဒါဆိုနော်ဘယ်နေရာလေးများဖြစ်မလဲပေါ့မန္တလေးတို့တောင်ကြီးတို့ပေါ့ဖက်အန်တို့ပကံတို့ကိုယ့်နဲ့ကိုယ်ပြန်ရတာလေကြိုက်တယ်အမုံရွာတို့အစုံပါအကုန်ရောက်ပြီးကျင်တယ်ချင်းပြည်တို့လိုက်ကော်တွေတို့တွားကျင်တယ်လိုက်ကော်တော့မရောက်ဘူးသေးအော်ချင်းပြည်ကတော့အချင်းပြည်လည်းမရောက်ဘူးသေးတွားကျင်တာဟုတ်တယ်ပြီးပါတယ်မှာဆိုလို့ရှင်အပြီးပါတယ်မှာဆိုအဆောင်ကခုနှစ်လပိုင်းမှာကျွန်တော်တို့ယူရုပ်သွားမလို့ပေါ့တကယ်ချင်းနေနဲ့ဟမ်တူမော်လိုလန်ကိုသွားမလို့ဒါပေမဲ့လက်မှတ်တွေဝယ်ပြီးသွားပြီအော်ဟာအဒီဟာဖြစ်သွားတော့ဒီလက်မှတ်တွေကနောက်2021မှာအကျုံးဝင်မယ်လို့ပြောတာအော်ပတ်စံတော့ပြန်မရဟုတ်ပတ်စံတော့ပြန်မရဟုတ်ဟုတ်အဲဒီအဖြစ်တော့ပွဲတွေလည်းရက်သွားအဲနည်းနည်းတော့ထိခိုက်တယ်ဒါပေမဲ့လေမကြီးတော့လေအားလုံးအတူတူပဲဆိုတော့ကိုယ့်တဆိုးရတူရများဆိုတော့ပွဲတွေလည်းပြတ်တယ်ကျွန်တော်တို့သွားမဲ့ခီးစဉ်တွေလည်းပြတ်သွားတယ်ပေါ့ဟုတ်တုံးဆိုရင်ခုနှစ်လပိုင်းဆိုရောက်နေပြီဟုတ်အခုကျတော့အပြင်ပြည်ပါလည်းထွက်လို့ရပြီနည်းနည်းအလုပ်တွေလည်းလုပ်လို့ရပြီဆိုတော့ဒါလည်းဝန်သားတွေကတခုပါပဲအချိန်တွေတိုးဝင်မဲ့လည်းဒါကျွန်တော်တို့အတွက်ပဲလောက်တာပဲလေဟိုဒါအဲ့ဒါကြောင့်မလို့ပဲသူတို့တကယ်လောက်ခဲ့လို့ပဲကျွန်တော်တို့ဒါအခုလွတ်လွတ်လပ်သွားလာနိုင်ပြီအဲဆိုင်နေပါထိုင်စားလို့ရနေပြီဆိုတော့ဒါဝမ်းသာကြပဲနောက်ထပ်တိုးလဲဒါစိတ်မညစ်ပါနဲ့အေးစိတ်အဆင်ပြေသွားမှာပါ